မနေ့ကတမရပြောလိုက်တဲ့ဥစ္စာကလက်ပြလိုက်ရေးကိစ္စကတော့များကြီးတိတ်ထောက်ခံတယ်ဘုရားမလားအခုကျွန်တော်တို့မြင်တဲ့ဥစ္စာကအထက်ပိုင်းပေါ့လေဟိုနိုင်ငံတော်အဆင့်တူတော်တော်ကိုကျွန်တော်တို့ကပြောင်းတင်တော့တော့ပြောင်းသွားပြီလို့ကျွန်တော်တို့ကစတယ်လိုက်နာနိုင်တာပေါ့လေအခုပြီးနေနောက်ပြီးတော့မှတခါတဲ့ခရိုင်တွေနောက်ပြီးတော့မှမြို့နယ်အဆင့်တွေကျွာဆင့်ကအဆိုးဆုံးပဲလိုက်မလာနိုင်ဘူးလို့ကျွန်တော်သင်တယ်အဲလက်ပြလိုက်ယူကြတဲ့ခုတတိရှိနေတော့မယ်တော်မလားကြေပါအဆက်ညွန်းနေအဆက်ဌာနဆိုင်ရာတွေဥမာအခုအစီဌာနတွေနော်ခုကောက်ခံတာအရင်ကဆိုရင်တော့အခုတော့မကောက်ခံနေဘူးပြီးအဆက်ယုံတယုံတော့တော့လုံးပိုက်စင်းတော်မလားပုံတောင်လေးတောင်းဆက်ပြစ်ဒါကပိုဆိုင်ရဲ့စာတန်ဘူးလို့ပါလို့ဒီနေ့လည်းအတားမျိုးဖြစ်နေကုန်တယ်ဒီအဲ့တော့ကျွန်တော်တို့မြင်တာကဒါတွေဆိုအဲဒီလိုလွတ်တော်ကုသလေးတွေဒီလိုကုသလေးတွေရောတော့ပြတော့မှာဌာနဆိုင်ရာတွေရောအားလုံးပူပေါင်းပြီးတော့မှာအထူးတစ်ခုပြည်သူလူထုပေါ့ပြင်ပေးရတယ်အဲ့ဒါကမကြောက်မယွံ့ပဲနဲ့တွတ်တော်ကုသလေးကိုပြောတွတ်တော်ကုသလေးတွေကကုတီတာမှာဖြစ်ပြတော့စားလို့တော့တော်တော်ကောင်းတယ်သူများတွေသွားလို့ခုံပြီးတော့ခုံပြီးဤသူအတန်ပြတော်တာဒီသူဆန္ဒတွတ်တော်ဆန္ဒဒီသူအားတွေပဲနည်းနည်းကြိုးလာပါတွတ်တော်ကပေါ်ဆောင်ရဲဆိုတော့ဆန္ဒနော်အဲ့ဒီဒါဒီဖြစ်တာဘာလို့ပေါ့ဆောင်ရွက်အထက်ပေါက်ရောက်ပြောပြရမှာပေါ့တော့မနေ့ကသမဏပြောသွားလိုက်တဲ့အခုဆောင်ရွက်ညာတို့ခံပါလို့ဆက်တက်ကြောင်းပေါ့တော့ဆောင်ရွက်ပြောပြရကြောင်းဖြစ်တော့တော့ကျွန်တော်တို့ဟိုနံပါတ်3ရှိတယ်နံပါတ်4ဆိုတယ်ဒီရှိတယ်ဆိုတာဒါတို့အပေါ်မှာတို့မြင်တာကိုနော်သမဏကြီးကသူပြောလိုက်တဲ့အစားကအာဒါပြည်သူလူထုကရောနောက်ပြီးတော့မှသူတို့ကုစရတဲ့ကရောတော့ဌာနဆိုင်ရာတွေရောပူပေါင်းပြီးတော့မှဆောင်ရွက်သွားမယ်ဆိုရင်တော့ကျွန်တော်ထင်တာကဒီထက်ဆာဘောကောင်းမွန်လာမှာပဲလို့ကျွန်တော်တို့မြင်ပါတယ်အကောင်ဘက်ကျွန်တော်တို့ကမြင်ပါတယ်ဖြစ်လာမယ်လို့ကျွန်တော်တို့ကမြင်ပါတယ်ပူပေါင်းဆောင်ရွက်ဖို့လည်းအဆင်သင့်ပါတယ်เนาะကိုချင်းတီလာကောင်းတဲ့လူဒီနောက်ပြီးတော့မှငကိုကလေးကနေပြီးတော့မှရေမျိုးတာတာပေါ့လေတန်းကြီးချစ်စစ်မိတ်ဟုတ်တယ်မလားနောက်ပြီးတော့မှအမှန်ကိုအမှန်တိုင်းပြောနိုင်တဲ့လူဒီသူကိုယ်တိုင်ကိုမှတဲ့လပ်ပြလိုက်ယူကိုမချိုက်တဲ့ပုဂ္ဂိုလ်မျိုးပါသွားဖို့အရေးကြီးပါတယ်ဟုတ်တယ်မလားအဲတချေတခါတော့ကသူကိုယ်တိုင်ကလည်းအဲလပ်ပြလိုက်ယူကသူကတော့မလွတ်ဘူးအဲအနည်းနဲ့များသူပါဆစ်လာခဲ့နေဆိုရင်အဲ့လိုပုဂ္ဂိုလ်မျိုးတော့ထက်လာရင်တော့ကျွန်တော်ထင်တာကပြည်ပြည်စုံစုံသူပြောရဲဆိုရဲမလဲမဟုတ်ဘူးလေဘာလို့ဆိုသူကိုယ်တိုင်ကိုမှမတန်းဆင်းတာကိုဟုတ်တယ်မလားအဲ့ဒါမှကျွန်တော်တို့ကပြက်ပြက်တာတာပြောရဲဆိုရဲဆစ်တယ်လို့အချင်းစာတကဆစ်တယ်လို့ပါတော့ဖို့ဒါအရေးကြီးဆုံးဒါမှတော့အောင်မြင်မှာကို